လွတ်ချင်းနဲ့ငင်းငန်းချင်းတွေသုံးစားပြောင်းပွားတဲ့ဟက်တနည်းဖြစ်ပါလေ။ငငယ်ချင်းသားတွေလည်းအနေဆုံးလွတ်မြောက်ကြပါလေ။ဒီရင်းငင်းငန်းရရှိပြီးတော့မှဒီရင်းစစ်တွေကိုရက်ဆက်ပြီးတော့ငင်းငန်းရရှိပါလေ။ပြီးတော့မှဒီဓမ္မနိုင်ငံနိုင်ငံသားအားလုံးလည်းလွတ်လပ်ချင်းနဲ့ရှင်တွဲနေတဲ့ကွန်ပျူတာတက်မှုတွေရကြအောင်ဒီနေ့တော့မှကစားရရှိနိုင်ကြပါလေ။ဒါဆိုပါ